SolidWorks မှာဒီ component ရေးဆွဲနည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကကျွန်တော် SolidWorks ခုမှစတင်လေ့လာနေသူတွေကိုရည်ရွယ်ပြီးပြုလုပ်ထားတဲ့ဗီဒီယိုဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ frame plane မှာ sketch ဝင်နိုင်မယ်ပြီးရင် rectangle တစ်ခုဆွဲနိုင်မယ် center rectangle ပေါ့center rectangle ရဲ့ dimension ကတော့length ကိုကျွန်တော်မှတ်ရထားပေးလိုက်မယ်200 mm ပေါ့နော်height ကိုတော့100ထားပေးလိုက်တော့ဖြစ်ပါတော့120ပေါ့နော်120ထားပေးလိုက်မယ်ပြီးဆိုရင်ကျွန်တော် box h2 နဲ့အထူတင်လိုက်မယ် box h2 blind သို့မဟုတ် mid plane မှာတစ်ခုသုံးလို့ရပါတယ်120အထူတင်ပေးလိုက်မှာဖြစ်ပါတယ်ပြီးကျွန်တော် okay ပေးလိုက်ပါ okay ပြီးမှကျွန်တော်ဒီ face မှာ sketch ဝင်လိုက်မယ်ဝင်ပြီးတော့ရင် arch တစ်ခုဆွဲမယ်နော်arch ကိုကျွန်တော်တို့ဒီ center line နဲ့ကြားဖြစ်အောင်ကျွန်တော်တို့ relation လုပ်ပေးလိုက်မယ် relation ထောက်ပေးလိုက်မယ် relation လုပ်ပြီးသွားရင်ကျွန်တော်တို့ဒီအစွန်နဲ့ဒီ arch နဲ့ကို tangent လုပ်ပေးလိုက်မှာဖြစ်ပါတယ်ပြီး arch ရဲ့ dimension ကို R400ထားပေးလိုက်မှာဖြစ်ပါတယ်radius တန်ဖိုးကို400ထားပေးလိုက်ပါပြီးဆိုကျွန်တော်တို့ sketch ကို H2 photo မှာဖြစ်တဲ့အတွက် sketch ကိုကျွန်တော်ပိတ်အောင်ဆွဲလိုက်မယ်ပြီးရင်တော့ feature တွေက cat H2 ကိုသွားမယ် through all နဲ့ကျွန်တော်ပေါက်ထုတ်လို့ရပါတယ်ကားမများကိုဆွဲပြီးတော့ကျွန်တော်ဒီ component အလွတ်နေရာထိကိုပေါက်ထုတ်လို့လည်းရပါတယ်နောက်တစ်ဆင့်အနေနဲ့ right plane မှာ sketch ဝင်လိုက်မယ်ခုနလည်းပဲကျွန်တော် arch တစ်ခုတက်ဆွဲမယ်ဒီ arch ကလည်းအပေါ်အစွန်နဲ့တန်းရန်ဖြစ်ရမှာဖြစ်ပါတယ်ဒီ arch ရဲ့တန်ဖိုးကိုတော့ကျွန်တော်100ထားပေးလိုက်မယ်ပြီးရင် arch ရဲ့ center point နဲ့ကျွန်တော် UCS ရဲ့ UCS 0ရဲ့ center point နဲ့ကိုကျွန်တော် vertical ထားပေးလိုက်မယ်ပြီးကျွန်တော် tangent လုပ်ပေးလိုက်ပါဒီဆွမ်းနာလိုပဲကျွန်တော်တို့ sketch page ကိုအပြင်ကိုကျွန်တော် sketch line နဲ့ထုတ်ပြီးတော့ sketch page ကိုလုပ်လိုက်ပါဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့cat h2 နဲ့တွားကျင်တာဖြစ်တဲ့အတွက်sorry cat h2 မဟုတ်ဘူးဗျshortcut ပေါ့နော် shortcut နဲ့တော့မှာဖြစ်ပါတယ် shortcut နဲ့တော့မှာဖြစ်တဲ့အတွက် sketch ကိုအရင်ဆုံးထွက်လိုက်ပါထွက်ပြီးသွားရင်ဆိုတော့ shortcut ကိုနှိပ်ပါ shortcut ကိုနှိပ်ပြီးသွားရင်ကျွန်တော် direction ရွေးပြရမှာဖြစ်ပါတယ်အဲဒါရွေးပြီးဒုတိယနေရာ second option ကိုကျွန်တော်နှိပ်ပြီးလိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အပြင်ပိုင်း shape ကိုရရှိသွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ top plane မှာ sketch ဝင်လိုက်မယ် center line တစ်ချောင်းဆွဲလိုက်မယ် center line တစ်ချောင်းဆွဲပြီးသွားရင် corner rectangle တစ်ခုဆွဲလိုက်မယ်ဒီ rectangle ကျွန်တော်တို့ဒီ center line နဲ့ symmetric ဖြစ်အောင်လုပ်ပြရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့အပြင် line ကိုကျွန်တော် select လိုက်မယ်ပြီးရင် center line ကို select မယ်ပြီးဆိုတာနဲ့ဒီဘက်အောက်ဆုံး line ကို select မယ်ပြီးရင် symmetric relation ကိုနှိပ်လိုက်မှာဖြစ်ပါတယ်ဒီ component အစွန် line နဲ့ကျွန်တော်တို့ဒီ rectangle အတွင်း line နဲ့ကို35ထားပေးလိုက်မှာဖြစ်ပါတယ်အဲဒါကျွန်တော်တို့H2 can နဲ့ပေါက်ထုတ်လို့ရပြီဖြစ်ပါတယ်ဟိုဘက်ကောဒီဘက်ကောဖြစ်တဲ့အတွက်ကျွန်တော်တို့ mirror နဲ့ဟိုဘက်ကိုဒီ rectangle ကိုmirror ပွားလိုက်မှာဖြစ်ပါတယ်ဒီ rectangle entity ကို select လိုက်မယ်ပြီးဆိုရင် center line mirror သွားမယ် center line ကို select လိုက်မယ်ပြီးရင် okay ပေးလိုက်ပါအဲဒါကျွန်တော်တို့ဟိုဘက်ကောဒီဘက်ကောတခါတည်းပေါက်ထုတ်မှာဖြစ်ပါတယ်ပြီးရင်တော့ feature တွေက H2 can နဲ့ to all both နဲ့အတူပေါက်ထုတ်လိုက်မှာဖြစ်ပါတယ်အဲဒါကျွန်တော်တို့လိုချင်တဲ့ပုံစံရရှိသွားပြီဖြစ်ပါတယ်နောက်ဆင့်အနေနဲ့ကျွန်တော်တို့ကဒီ face မှာsketch ဝင်လိုက်မှာနော် sketch ဝင်ပြီးသွားရင်တော့ကျွန်တော်စနိုင်းတစ်ချောင်းဆွဲလိုက်မယ်စနိုင်းတစ်ချောင်းဆွဲပြီးသွားရင်ဒီ slot တစ်ခုကိုကျွန်တော်ဖောက်တော့မှာဖြစ်ပါတယ် slot shape sketch 2ရဲ့ slot 2ကိုကျွန်တော်ယူလိုက်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီ center line ရဲ့ dimension ကိုသတ်မှတ်ပေးမယ် dimension ကတော့ 18.3 mm ထားပေးလိုက်ပါပြီးရင် slot 2နဲ့ယူလိုက်မယ် slot 2ကို center line မှာထောက်လိုက်ပါပြီးရင် slot ရဲ့ center နဲ့ကျွန်တော် UCS ရဲ့ center ကို
particle ပြုလုပ်ပေးရမှာဖြစ်ပါတယ်ဒါကျွန်တော်ကိုက define ဖြစ်နေတယ်ပါတယ်အဲ့ဒီ consonant ဆိုတဲ့ဟာကို relation ကိုကျွန်တော်ဖြတ်ပေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော် particle relation တစ်ခုပဲကျန်ခဲ့မှာဖြစ်ပါတယ် slot ရဲ့အခြေကိုတော့slot ရဲ့အခြေကိုကျွန်တော်တို့လောက်ထားပေးမယ်ဆိုတော့140လောက်ထားပေးလိုက်ပါနော်ပြီးရင် slot ရဲ့ height ပေါ့နော် slot ရဲ့အမြင့်ပေါ့ကျွန်တော်တို့က slot ရဲ့အမြင့်ကို20ထားပေးလိုက်မှာဖြစ်ပါတယ်140 20 slot ပေါ့နော်ပြီးရင်တော့ကျွန်တော်တို့ h2 ကနဲ့အနေငယ်ပဲပေါက်ထုတ်လိုက်ပါနဲ့5လောက်ပဲเนาะ5လောက်ပဲနှက်ပေးလိုက်မှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့လိုချင်တဲ့ပုံစံရရှိသွားပြီဖြစ်ပါတယ်ဒါဆိုတော့ဟိုဘက်ပါကျွန်တော်တို့ပေါက်ချင်တယ်ဆိုရင်เนาะကျွန်တော်တို့ကmirror နဲ့တွားပေးရမှာဖြစ်ပါနော်ဒါလောတယ်ကျွန်တော်တို့ဒီမှာ chamber နဲ့အရင်ဆုံးchamber ရဲ့ distance ကို 5 ထားပြီးတော့ chamber ချိုးပေးလိုက်မှာဖြစ်ပါတယ်45 degree 5 into 45 degree chamber ဖြစ်ပါတယ်ပြီးရင်အတွင်းမှာကျွန်တော်တို့နောက်ထပ် slot တစ်ခုပါနော် slot တစ်ခုထပ်ဆွဲရမှာဖြစ်ပါတယ်ဒီ slot ကတော့အတွင်း chamber line နဲ့ကျွန်တော် consonant ဖြည့်ရမှာပေါ့နော် consonant ဖြည့်ရမယ်ပြီးရင်အကျယ်ကတော့အကျယ်က consonant အကျယ်ကတော့ကျွန်တော်တို့ဘယ်လောက်ထားပေးမလဲဆိုတော့80လောက်ထားပေးလိုက်မယ်နော်80လောက်ထားပေးလိုက်မယ်ပြီးရင် slot ရဲ့ center point နဲ့ user ရဲ့ center point ကို particle ထားပေးလိုက်မယ်ခုနလိုပဲပြီးရင်တော့ h2 ကနဲ့ through all ဖောက်ထုတ်လိုက်မှာဖြစ်ပါတယ်ဒါတော့ဟိုဘက်ဒီဘက်ထိုးရပေါ့ဗောနော်ထိုးချိုပေါ့ဖြစ်ပါတယ် okay မိလိုက်ပါကျွန်တော် mirror တော့မှာဖြစ်တဲ့အတွက် mirror plane ကိုရွေးလိုက်မယ်ဗောနော် mirror plane ရွေးပြီးသွားရင်mirror feature ရွေးရမယ် mirror feature တော့ကျွန်တော် chamber နဲ့ခုနအပြင်က slot ရဲ့ h2 ကကိုကျွန်တော်တို့ရွေးပေးလိုက်ပါဒါဆိုတော့ကျွန်တော်တို့လိုချင်တဲ့ပုံစံရရှိသွားပြီဖြစ်ပါတယ်ရပြီဆိုရင်ကျွန်တော်တို့ကတစ်ချက် session view နဲ့ session ပိုင်းကြည့်လိုက်မယ် session ပိုင်းကြည့်လိုက်တဲ့အချိန်မှာကျွန်တော်ဒီပုံစံလေးမြင်ရမှာဖြစ်ပါတယ်အဲဒါကျွန်တော်တို့လိုချင်တဲ့ component အခြေခံ exercise ရရှိသွားပြီဖြစ်ပါတယ်နောက်တဲ့ဗီဒီယိုကြီးကြည့်ရှုဖို့အတွက်လည်းကျွန်တော်ရဲ့ channel ကို like and subscribe နဲ့ကူညီပေးခဲ့ပါဦးခင်ဗျာ